ျွန်တော်တို့မိသားစုပိတ်ရက်လေးမှာဘနာနာစမူတီလေးကိုပြုလုပ်ကြတာဖြစ်ပါတယ်ဘနာနာစမူတီလုပ်ဖို့အတွက်ကလေးတွေတက်အထူးထုတ်လုပ်ထားတဲ့ချော့ချိုင်းနွားနုတ်ဘူးလေးတွေကိုကျွန်တော်တို့ကဖောက်ထည့်လိုက်ပါတယ်ပြီးတော့မပြောတီကိုခွန်ခွာပြီးတော့ခုလိုပဲအပိုင်းလိုက်ခီးလိုက်ပါတယ်ပြီးတော့နွားနုတ်ထဲကိုမပြောတီတွေထည့်လိုက်တယ်ပြီးတော့ oats ပြီးတော့ chia seed ပြီးတော့ cinnamon အဲ့လိုတစားပလာလေးတွေကိုထည့်လိုက်ပြီးတော့ကျွန်တော်တို့ကဒီ banana smoothie ကိုအေးအေးလေးဖြစ်အောင်ကျွန်တော်ကရေခဲတွေကိုလည်းအသုံးပြုရပါတယ်โอเคตาลีก็တော့หลบไปโอเคสินเต็มขึ้นนี่บาบีเราတို့มิตาสุก็တော့ละสับပြီးတော့ตันရှင်ပြီးอยาตาရှိတဲ့บานานาสมูทตี้ကိုตောက်ตုံးနေကြပါဘီခင်ဗျာဟုတ်แกပါตาตาเมมี่လေးတွေကိုบาจองยုံจีစိတ်ချစွာฉ่อช้ายนัวนุကိုไต่จ้วยติดတယ်ဆိုရင်ฉ่อช้ายนัวฉันกันเนี่ยยလာတဲ့ละละสะสะตบาวะนัวนุสิสิကိုမြင့်မားတဲ့အပူချိန်မှာအပူပေးပြီးဘက်တီးရီးယားတွေကိုပိုးတက်လိုက်ပါတယ်ပိုးတက်ထားတဲ့နွားနို့တွေကိုအောက်ဆီဂျင်လုံးဝမထိနိုင်တဲ့လေလုံခန်းထဲမှာဘူးလေးတွေနဲ့ထည့်ထားပြီးအလုံးပိတ်ထားတာမို့ချော့ချိုင်းနွားနို့ကဒါရှိခန်းပစ္စည်းတွေမပါဘဲကောင်းမွန်တဲ့အရည်အသွေးကိုကြာရှည်စွာထိန်းသိမ်းထားနိုင်တာဖြစ်ပါတယ်ဒါကြောင့်မိဘတွေအနေနဲ့စိတ်ချစွာချော့ချိုင်းနွားနို့ကိုတိုက်ကြွေးနိုင်ပါတယ်ပြီးတော့ချော့ချိုင်းကကလေးတွေနဲ့မိဘတွေကိုအချိန်လေးတစ်ခုအတူတကွဖျက်တမ်းဖို့အတွက်ရှင်ပြာရင်စုလက်ဆောင်လေးတွေစုကူကြမယ်ဆိုတဲ့အစီအစဉ်လေးကိုလုပ်ပေးထားပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့ချော့ချိုင်းနွားနုတ်6ဘူးပါတဲ့တက္ကမစာရွက်လေးတွေပါပါတယ်။အဲ့ဒီစာရွက်ရဲ့နောက်ကျောဖက်မှာကိုကြီးချော့ချိုင်းပုံလေးကိုအဆက်လေးတွေတိုင်းဆက်ပြီးတော့ဈေးချေပေးရမှာဖြစ်ပါတယ်ပြီးတော့ပုံလေးကိုချော့ချိုင်းမြန်မာ page တို့အပတ်စဉ် post အောက်မှာပေးဖို့ရှင်းပြနိုင်ပါတယ်ပြီးတော့ချစ်စရာကောင်းတဲ့လေထိုးရေကူးကန်နဲ့ချော့ချိုင်းကောင်းအောင်လေးတွေရရှိနိုင်မှာဖြစ်ပါတယ်ခင်ဗျာချော့ချိုင်း